ကဲအားလုံးပဲမင်္ဂလာပါဗျာဒီနေ့ကတော့နည်းနည်းလေးတော့ကိုယ့်ကားကြီးနိုင်နေတယ်ကားကလည်းဒီနေ့ဒီတင်းလေးအပ်မယ်ဆိုပြီးတော့ဒိတ်ကယူလာပြီးသားသွားရရှိရမှာနည်းနည်းရှိရမဟုတ်ဘူး highway လည်းသွားရရှိတယ်ဆိုတော့ဘာလို့မှမသိဘူးအဲ့တော့ဟိုနေ့ကကျွန်တော် online မှာတွေ့ထားတယ်EV taxi ခေါ်လို့ရတယ်ဆိုတာသိထားတယ်မထူးဘူးကျွန်တော်ဒီနေ့ EV taxi ခေါ်ကြည့်လိုက်မယ်ဟုတ်ကဲ့ကျွန်တော် EV taxi ခေါ်ကြည့်လို့ပါခင်ဗျာမင်းကျော်သွားလမ်းနဲ့အောင်စရာလမ်းတောက်မှာပါတနေ့ကုန်တသိန်းခွဲ fully air con နဲ့ okay အဲ့ဒါဆိုလို့ရှိရင်လွတ်ပေးလိုက်ပါခင်ဗျာနံပါတ်က HH4214 เนาะဟုတ်ကဲ့ပါခင်ဗျာတနေ့ကုန်တသိန်းခွဲတယ်ကျွန်တော်သိထားတာတော့အဲ့လောက်ဈေးမကြီးလို့သိတာဒါပေမဲ့ तू ကတော့ luxury taxi ဖြစ်တာမလို့တသိန်းခွဲလို့ပြောတယ်ကားအစ်စ်တွေလို့ပြောတယ်အဲ့တော့ဘယ်ကားရောက်လာမယ်ဆိုတော့ကျွန်တော်လည်းသူဆက်ပြီးတော့ကြည့်ပေးပါဦးဗျာ4214တယ်လာပြီဟာ MG5 ပဲတွေးတွေးနေတာကြာပြီအခုမှပဲစီးရတော့ပါဘောเนาะဒီမှာစိန်ခန့်ခင်မီEV taxi ပေါ့နော်ဒီမှာ luxury EV taxi ပေါ့သူကမဘေးမှာစားရပါရီကတ်ထားတယ်ကျွန်တော်လိုရဲ့ပစ္စည်းလေးတွေကားဘောက်ကိုတင်လိုက်အောင်ရွှေ့မယ်ပစ္စည်းရွှေ့မယ်နောက်မှာတော်တော်ကျဲတာပဲဒီမှာပစ္စည်းတွေပါဥမာရေဘူးတွေတော့ပါသေးတယ်စိန်ခန့်ခင်မီ EV taxi စပြီးစီးကြည့်မယ်ဟာအကိုမင်္ဂလာပါမင်္ဂလာပါချိန်နဲ့တော့မှလားကီလိုနဲ့တော့မှလားကီလိုနဲ့ဆိုလဲကွာဟို0ကီလိုမှတ်လိုက်တာဩဟုတ်ရတယ်ဟိုရုံးတော့ကျွန်တော်တနေကုန်လို့တော့ပြောလာတယ်ဘယ်သွားကျင်လဲအဲအခုကျွန်တော်ဟိုဟွာနာတိုင်းစီဒီနာMG5 ကကျွန်တော်ဘိုင်းမှာဒါအခုမှဒါပထမဆုံးစီးဘူးတာဘိုင်းကောင်းမှာတော့တခါဒီကားကိုကြည့်ဘူးအဲ့တော့ကျွန်တော်ညာမောင်းပါဗျာအခုကတော့ဘယ်မောင်းပြောသွားပြီရှင်မောင်းဘက်ကတော့အပားပေးထားတဲ့ဒီဇိုင်းကြီးလား screen လေးကဟိုဘက်ကိုရှင်မောင်းဘက်ကိုနည်းနည်းပို့ပြီးစောင်းနေအခုဆိုရင်ဒီမှာသူ 98% ရှိတယ်60 kWh ကကြော်မယ်ထင်တယ်ပေါ့နော်အားပြည့်ဆိုရင် kWh လောက်ရ kilo 900ကျော်ကျော်လေးရတယ်လို့ဆိုထားတယ်ဗျာကားမောင်းစရာမလိုဘူးဆိုတော့တောက်လျှောက်သွားစရာရှိရသွားမယ်နေပြီးတော့အထိသွားဟုတ်ပါကန်တော်လေးအေးသွားတာပဲဒါလည်းရောက်ပါဒီရေတောက်လို့ရလားရပါပါကားလည်းရောက်တာနဲ့ဒီမှာရေတောက်စရာတစ်ခါလဲစင်စင်းရှိတယ်ဝယ်ရတော့မလို့ပိုက်အဟိုဘက်တာလေးကြော်ပြီးရလိုက်ရာဒီမှာကစ္စည်းလေးတစ်ခုဝင်ယူလိုက်အောင်ပါတောင်းလာရင်သွားလိုက်ညိုထဲမှာသွားရမယ့်ကိစ္စအကုန်ပြီးပြီးတော့မှကျွန်တော်ကနေပြီးတော့သွားလိုက်ဘောတော့အိမ်သားကိုပြန်ရောက်လာပြီ။ကိုဖြိုး 360 ကင်မရာကြံခဲ့လို့ပြန်လာပြီ။ပြန်ရှိရယူပြီ။အခုအဲ့တော့ကျွန်တော်တို့ကအခုမြို့ထဲမှာသုံးတာဘယ်လောက်ဖြစ်သွားလဲ။26.5 ဆိုတော့1,400 1,400 ဆိုတော့ဘယ်လောက်ကျသွားလဲ။800 Okay ။ညတမိုင်ထွက်မယ်ဆိုတော့ကျွန်တော်က39 mile ခန့်ဝင်လို့ရတာ။ရတယ်ကို။ Okay အဲ့တော့ကျွန်တော်တို့အခုဒါနေကင်းနဲ့ဆက်နိုင်ထွက်မယ်ဆိုတော့ကျွန်တော် 0 mile မှာထမင်းစားလိုက်မယ်။စားပြီးရင်39 mile ပြီးရင်ညတမိုင်သွား။ဟုတ်ကဲ့။ကျွန်တော်မနေ့တုန်းက battery က68နဲ့ကျွန်တော်ရောက်လာတာပေါ့နော်တော်တော်များများပတ်လိုက်တယ်ပတ်လိုက်ပြီးတော့ကြတော့အခု68ကျန်နေတယ်ဆိုတော့သူ115မိုင်လောက်အထိကတော့အသွင်းစရာလုံမယ်လို့မထင်ဘူး0မိုင်ရောက်လာပြီ0မိုင်မှာတော့အမ 80% နဲ့ရောက်လာပြီဆိုတော့အသွင်းစရာမလိုသေးဘူးဒါပေမဲ့ကားကတော့အမသွင်းတော့လူကအသွင်းမှာရတော့မယ်နော်လူကဘိုက်စားပြီထမင်းစားမယ်ထမင်းစားပြီးမှဆက်သွားမယ်လူအားပြည့်ပြီဒီလူအားပြည့်ပြီဆိုတော့အခုကျွန်တော်တို့ညတမိုင်ရောဥတီတာပဲဒါပေမဲ့39မိုင်ဝင်ကဘော်လေးတစ်ချက်ဝင်လိုက်စီပြအောင်ကပလေးပတ်မယ်ဗျာနောက်မှစီးလဲကပပတ်ရပါမယ်အခုတစ်ခါတော့ဒါဆေးလွတ်လဲလို့အေးစေးစေးနောက်မှထိုင်စီးရတယ်တော်တော်ကျဲတာပဲကျွန်တော်အရက်နဲ့ဆိုရင်ဒါဒီမှာခေါင်းမိုးလဲကမှာကောင်းကောင်းလွတ်တယ်ဒူးလဲဒီမှာတော်တော်လေးလွတ်တာကိုတွေ့ရတယ်ပေါ့နော်တကယ်တော့အောက်ကသူကထိုင်ကအဖြူအဖြူဆိုတော့ဟို commercial သုံးနေတဲ့ကားဆိုတော့ရသေးရမလားဟိုညက်ွားမှာဆိုတကယ်အထီးကြောင့်ဒီကြောင့်သူရေးထားတဲ့အတိုင်းပဲနော် luxury EV ဆိုတာတကယ်ဒီနားဒီနားခဏလေးကိုရအောင်အိပ်ပျော်သွားသေးတယ်အဲ့တော့အခုလောဆယ်အစင်ဘူဖေးကျွေးဖို့အတွက်စီစဉ်ထားတယ်အဲ့တော့သွားမယ်အကျန်နေရောပြောင်းမှုတွေရောဖဲသီးတွေရောလောက်ပါကိုပြောအားပေးပါပြောင်းမှုကျောင်းစားတော့ရှိုးလာကိုပြိုးလို့ပဲဟင်ကျဲမ၄၅ခုအတွက်တခါရဲဆွဲရမှာမှာဖက်ဖက်အဲကျွန်တော်ဒီစင်စခန်းကိုဝင်ပြီးတော့စင်စာကျွေးကျင်တာပေါ့နော်ကြာပြီဒီလမ်းကိုဖြတ်သွားနေအချိန်ပေါင်းများစွာရှိပြီအချိန်ပေါင်းများစွာရှိတာမဝင်ပြည့်ဘူးပေါ့နော်အခုတစ်ခါတော့ဒါမှာနော်ဂျင်ပေါင်းလဲပါတယ်ဆိုတော့ဒါကျွန်တော်ဝင်ကျွေးပြစ်တယ်စိတ်ကြည်နေဖို့ကောင်းတယ်ပေါ့နော်အဲ့မှာကျွန်တော်စင်လေးကြီးအဲ့မျိုး
ဟိုဟိုအစာရီစားနေကြတာကြတော့တော်တော်ချက်ဖို့ကောင်းကားဆိုလို့ရှိရင်ဒါတဝက်လက်ဆူရီတိုက်ဖြစ်တယ်ဒါဒီလားဒီအနောက်မှာထိုင်ရတာတကယ်တတ်တော့တတ်တာရှိတယ်ကားမှာထိုင်နေတယ် -10 လောက်ထိပဲကျွန်တော်ကားဆရာကိုဝိုင်းပြောအခုခွာလေးဖြစ်တယ်ဒီဟာလေးဖြစ်တယ်ပြောနိုင်တယ်ပြီးလဲပြောအိပ်ပြောပါရင်မောင်းလည်းသူမောင်းတာကျွမ်းကျင်တယ်ပြီးအခွေလေးဘာလေးမှာမောင်းတာသူစနေတကြလေးကားကိုမောင်းပေးတယ် NG5 ကဒီအကြဒီမှာတော်တော်ကြီးကို comfort ဖြစ်တယ်ဆိုတော့ကျွန်တော်တို့အခုဆက်ပြီးတော့135မိုင်ကိုဆက်ပြီးတော့သွားတော့ကဲဒါကျွန်တော်တို့ဒါ135မိုင်ကိုရောက်လာပြီအာခဏသွဲမယ်ပြီးလို့ရှိရင်လဖေးတော့မုံစားပြီးတော့ပြန်ထွက်မယ်ဒါကမြန်မာပြည်မှာတခုတည်းသော Luxury EV Service ပဲဖြစ်ပါတယ် MBK Motor ရဲ့ EV Taxi Service မှာ Economy နဲ့ Luxury ဆိုပြီးတော့2မျိုးရှိတယ်ဆိုပေမဲ့ဒီ Luxury Service ကတော်တော်လေးကိုမိုက်တယ်ကားကလည်း Long Body ဖြစ်သွားတာဖြစ်တဲ့အတွက်လမ်းမှာလုံးဝငြိမ်နေရပဲကျွန်တော်လုံးဝ80လိုက်လာတာပြီးတော့ရင်မောင်းနေရတယ်လုံးဝ Well Train နေဆိုတဲ့အတွက်လမ်းမှာအကွေ့တွေဘာတွေအစားဘာမှဟိုလက်ကြည့်ပြမလို့စိတ်ပူရလည်းမလို့တော့တတလေးပဲကွေ့သွားတာအရင်ကျွန်တော်တို့စီးပူးတဲ့ကားတွေလိုမျိုးဟိုတိတ်ပြီးစိုးရင်စရာမလို့ဘူးပေါ့နော်ကားထဲမှာဆိုလဲရေတွေ Snow Tower တွေအကုန်လုံး Ready ထည့်ပေးထားတယ်ပြီးတော့ရေကလည်းတပူးထဲထည့်ပေးထားတာမဟုတ်ဘူးနော်ဘူးတွေပတ်ချလဲထည့်ပေးထားလိုရင်းနဲ့ထပ်တောင်းလို့ရပြီမြန်မာနိုင်ငံမှာ EV Taxi Service တွေရနေပြီရတာမှရန်ကုန်မန္တလေးနေပြီးတော့တောက်လျှောက်စိုက်တဲ့နေရာကိုသွားလို့ရတယ်သူကဈေးနှုန်းနေလဲတော်တော်လေးကိုတတ်တာတယ်အပြင်တခြားသော Service တွေတက်စားလို့ရှိရင် EV Taxi Service က30ခန်းလုံးတော့တတ်တာကိုတွေ့ရတယ်ဆိုတော့တန်နေပြီပေါ့နော်သွားမယ်ဆိုရင်သွားလို့ရတယ်အခုကျွန်တော်လိုပဲပေါ့ဗျာရန်ကုန်မှာကားကိစ္စရှိလို့ထားခဲ့ရတယ်ပြီးတော့ရေးပေါ်လဲခီထွက်စရာရှိရဆိုရင်အခုက EV Taxi နဲ့ထွက်လာလို့ရှိရင်ဒါလူလဲမပင်ပန်းဘူးတက်လဲတက်တာတယ်ကိုရစိတ်လဲတက်တာပါဘောနော်ကျွန်တော်ဒီဗီဒီယိုကတော့ဒီနေရာမှာနေရိုက်လိုက်တော့မယ်ဘာလို့ဆိုတော့ဗီဒီယိုကလည်းနည်းနည်းရှေ့နေပြီဆိုတော့ရန်ကုန်မြို့ထဲမှာလည်းရှောက်သွားတယ်ပြန်လာလမ်းမှာလည်းဟိုဝင်ဒီဝင်နောက်135မှာရောက်လာပြီဆိုတော့ဗီဒီယိုရှေ့နေပြီအဲ့တော့ဒီနေရာမှာပဲရိုက်လိုက်မယ်ပြီးလို့ရှိရင်အားသွင်းမယ်ပြီးရင်ခီးဆက်တော့ပါမယ်စိတ်သွားပါ